ဆိုင်းနိုင်ကျွန်းစွယ်မြောက်ပိုင်းကပလီကိုအကြမ်းဖက်တိုက်ခိုက်ရမှာတုံးတဲ့မော်တော်ယာဉ်တွေကိုစစ်လေယာဉ်ကပစ်ခတ်ဖျက်ဆီးခဲ့ပြီးအဲ့ဒီယာဉ်မော်ကသူတွေတည်ဆုံးခဲ့တယ်လို့အီဂျစ်စစ်တပ်ကပြောလိုက်ပါတယ်လူပေါင်း305ဦးတည်ဆုံးက120ကျော်ဒဏ်ရာရခဲ့တဲ့ဆိုင်းနိုင်ကBLR ဘက်မြို့ဘလီမှာမနေ့ကဖြစ်ပွားခဲ့တဲ့အကြမ်းဖက်တိုက်ခိုက်မှုနားမှာရှိတဲ့မော်တော်ယာဉ်တွေကိုပစ်ခဲ့တာလို့စနေနေ့ကထုတ်ပြန်ချက်မှာစစ်တပ်ကပြောလိုက်တာပါပရိပခရီနဲ့ရင်ဆိုင်နေရတဲ့ဆိုင်းနိုင်ကျွန်းဆွယ်မြောက်ပိုင်းကအကြမ်းဖက်တိုက်ခိုက်မှုဟာအစ္စလမ်ဘာသာရေးခွဲထွက်သူတွေဖြစ်တဲ့ဆူဖီဘာသာဝင်တွေနဲ့စီကားလေးရှိတဲ့ဘလီကိုပစ်မှတ်ထားတိုက်ခိုက်ခဲ့တာပါဒီအကြမ်းဖက်တိုက်ခိုက်မှုကိုဝန်ခံထားတဲ့အဖွဲ့တော်မရှိသေးပေမဲ့ IS အစွန်းရောက်လက်နက်ကိုင်အဖွဲ့ကတော့ဆူဖီဘာသာဝင်တွေကိုမိစ္ဆာဒိဋ္ဌိလို့မှတ်ယူပြီးအီဂျစ်နိုင်ငံနဲ့ဆူဖီဘာသာဝင်တွေကိုခြေမုံမှုမကြာခဏကြွေးကြော်ခဲ့ပါတယ်။လူပေါင်း130တည်ဆုံးခဲ့တဲ့ဒီပလီအကြမ်းဖက်တိုက်ခိုက်မှုကိုပါကစ္စတန်အရာရှိတဦးကလည်းစန့်ကျင်ရှုတ်ချခဲ့ပါတယ်။ The Palestinian people condemns in the strongest possible terms. အီဂျစ်နိုင်ငံ IRS မှာငင်းငင်းချင်းချင်းဖျားဝှက်ပြုနေတဲ့အပြစ်မဲ့ပြည်သူတွေကိုကျူးလွန်ခဲ့တဲ့အကြမ်းဖက်တိုက်ခိုက်မှုကိုပါကစ္စတန်နိုင်ငံသားတွေကအပြစ်တင်ရှုတ်ချပါတယ်။ကျွန်တော်တို့အားလုံးသစုသစီတဲ့ဗဟာရေးနဲ့လည်းမသက်ဆိုင်တဲ့လူသားချင်းစာနာထောက်ထားရေးနဲ့လည်းမသက်ဆိုင်တဲ့ဒီအကြမ်းဖက်လုပ်ရက်ကိုရှုံချပြီးတွန်းလှန်တင်ပါလေမီဒီယာတွေကိုစိုင်းနိုင်မှာတားမြစ်ထားတာကြောင့်ဒီပြောကြားချက်ဟာမှန်မမှန်ဆိုတာအတည်ပြုဖို့တော့မဖြစ်နိုင်ပါဘူးအီဂျစ်နိုင်ငံရဲ့ခေတ်သစ်တမိုင်းတမလူအသေးပြောက်အများဆုံးဖြစ်ခဲ့တဲ့အစ္စလမ်အစွန်းရောက်တွေရဲ့ဒီအကြမ်းဖက်တိုက်ခိုက်မှုကိုဘယ်သူလုပ်တယ်ဆိုတာဘယ်အဖွဲ့အစည်းကမှထုတ်ပြန်ပြောကြတာမရှိသေးပါဘူးဆိုင်းနိုင်မြို့မြောက်ပိုင်းကဗလီမာဖြစ်ပွားခဲ့တဲ့ဒီတိုက်ခိုက်မှုမှာတေဆုံးသူ235ယောက်ရဲ့အလောင်းတွေကိုသူတို့နေထိုင်ရာပြည်နယ်တွေမှာမြုပ်နှံဖို့ပို့ဆောင်ခဲ့ပါတယ်။တေဆုံးသူတွေရဲ့မိသားစုဆွေမျိုးသားချင်းတွေဟာစိတ်ယုံဝင်ပေါက်မှာစောင့်ဆိုင်ပြီးလူနာတင်ရင်ပေါ်ကိုအလောင်းတွေတင်ပေးပြီးကူညီခဲ့ကြပါတယ်။အစ္စလမ်အစွန်းရောက်အကြမ်းဖက်သမားတွေကျူးလွန်ခဲ့တဲ့အီဂျစ်နိုင်ငံမှာလူအသေးပြောက်အများဆုံးဖြစ်တဲ့ဒီတိုက်ခိုက်မှုမှာအကြမ်းဖက်သမားတွေဟာတောက်ကြနေမှာဖျားဝတ်ပြုသူတွေနဲ့စီကားနေတဲ့ဗလီရဲ့ဝင်ပေါက်ကိုပိတ်ဆို့ပြီးဖျားဝှက်ပြူဆူတောင်းသူတွေကို RPG လောင်ချအပါဝင်တနက်တွေနဲ့ပစ်ခဲ့တာပါဒီအကြမ်းဖက်တိုက်ခိုက်မှုကြောင့်ဂါဇာကမ်းမြောင်ဒေသမှာပါလက်စတိုင်းတွေရဲ့အဓိကထွက်ပေါက်ကိုစနေနေ့ကပိတ်ထားခဲ့ပါတယ်ရာဖာနယ်ဇက်ဖြတ်သွမ်းသွားလာခြင်းကိုစနေနေ့မှာခိတ္တပြန်ဖွင့်မှုမျှော်မှန်းထားပေမဲ့လူပေါင်း350တည်ဆုံးပြီး120ကျော်ဒဏ်ရာရခဲ့တဲ့တောက်ကြနေကအကြမ်းဖက်တိုက်ခိုက်မှုဖြစ်ပွားပြီးနောက်မှာခီးတော်တွေဖြတ်သန်းသွားလာလို့မရခဲ့ပါဘူးရာဖာမှာအဆောင်တက်တွေကိုပဲတွေ့ရပါတယ်ရာဖာနေဆက်ကိုဖျက်ကျော်ဖို့လူပေါင်း3000ဆောင်ဆိုင်နေတယ်လို့ဂါဇာဒေသကိုထိန်းချုပ်ထားတဲ့ Hamas လက်နက်ကိုင်အဖွဲ့ကပြောပါတယ်ဒီနေဆက်ထွက်ပေါက်ဖျက်ဆီးတောင်းလာခင်ပေးခဲ့တာဒီနှစ်အတွင်း18ရက်ပဲရှိပါသေးတယ်အီဂျစ်ဟာအစ္စလမ်အစွန်းရောက်သမ္မတမိုဟာမက်မော်စီကိုယာရုကဖြုတ်ချပြီးနောက်ဒီထွက်ပေါက်ကို2013နဲ့ကပိတ်ဆို့ထားပြီးအာဏာပိုင်တွေဟာအစ္စလမ်အစွန်းရောက်တောင်းကျမ်းသူတွေကိုခုခံတိုက်ထုတ်နေကြတာပါနောက်နိုင်ငံတွေကိုကြောရောင်းနှက္ခံပြုထားတဲ့ Fatah Party အဖွဲ့ပြိုကွဲသွားပြီးနောက်ဂါဇာမှာ2009ကအာဏာရလာတဲ့ Hamas လက်နက်ကိုင်အဖွဲ့ကလည်းဒီကျမ်းဖက်မှုကိုရှုတ်ချလိုက်ပါတယ်